ပရိသတ်များအားလုံးပဲမင်္ဂလာပါ Tomorrow and 25 Entertainment Channel မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာတော့စာရေးဆရာရှန်ကုန်ဖဆွေရေးသားထားတဲ့ဖက်စစ်တရေတွင်ပတ်လည်ဝိုင်းပါလို့ဆိုရဲဝတ္ထုလေးကိုဆက်ပြီးတင်ဆက်ပေးပါမယ်။ပြင်းမဲ့ကပြောဆိုနှုတ်ဆက်ခေါညင်းတဲ့တွင်ဇီကားတို့ကိုဖွင့်တဲ့တွင်ဝင်လာကြတဲ့ခြေတဲ့တွေကိုကြားရပါတယ်။နေရာမှာမလုံမွေငေးရနေတဲ့ဆန်းနဲ့ကျော်ဟာအိယာနိုးလာသလိုခေါင်းငယ်နှားဆွလိုက်ပါတယ်။အဲဒီနောက်မှာကြောင်းပြဆက်အတွက်ငားချတယ်ဆိုရဲဓားထောင်ထားတဲ့အခန်းတောက်ကိုလမ်းကြည့်ပါတယ်။လူသုံးပစ္စည်းကရိယာတစ်ခုအဖြစ်မမြင်မဲနဲ့လူသားချင်းချင်းနှိပ်စက်တဲ့လက်နဲ့အမျိုးအစားဖြစ်ပြင်းလက်ယူမုန်းတဲ့စိတ်တွေကဝင်လာပါတယ်။အဲဒီနောက်မှာဆ iam မရဲ့ကရင်ရှိယာကိုသွားကာကောင်းကိုယူရချက်အရာဖိနှိပ်ကြည့်ပါလေ။မိန်းကလေးတယောက်ရဲ့အိမ်ရပေါ်မှာမိမိတဲ့အိမ်ရွေတင့်တော်ပါမလားလို့ကြေးပါလေ။အခန်းထဲမှာအိမ်ဖို့တင့်တော်တဲ့နေရာလည်းမရှိ။ဖျားပိုးလည်းမရှိ။ဘယ်မှာမှနေရာမရှိသေးတဲ့ကျူကျူ။အခုကရင်ရဲ့အောက်မှာဝင်ရောက်အိမ်မယ်ဆိုလို့ရှင်။ပိုးပြောမှလုံချုံစိတ်ချရချင်းမဖြစ်ပါလားလို့လဲကြေးမိပါလေ။အဲဒီနောက်မှာကရင်အောက်ကိုငုတ်ကြည့်ပါလေ။တန်တစ်တာတစ်လုံး၊ချမ်းခေါက်ဖာတစ်လုံးဖြည့်ရှုတ္တာနှလုံးတို့တန်းစီလက်ရှိနေပါ रे အရိတ္တာရရဲ့ဘေးမှာတော့အလွန်ချင်းချင်းကြက်ကြက်ကပ်အိတ်လိုက်မယ်ဆိုလို့ရှင်ဂျီဘက်ကအဲ့ရင်ကတဲ့ဂျက်ဖက်ကငုတ်ကြည့်သည့်ချိန်မိမိကိုမမြင်သာနိုင်မဲဟိုဘက်ကအိတ်မယ်ဆိုလို့ရှင်ကတဲ့ဘက်ကငုတ်ကြည့်သည့်ချိန်မြင်ရလိမ့်မည်မဟုတ်ဘူးလို့တွေးမိပါ रे တိုးတော့အဲ့လိုကတဲ့အောင်ဝင်အဲ့ရမယ်ဆိုဒီမှာယောက်ျားတယောက်အနေနဲ့အကျော်လေးကိုရုပ်ဆူလာတယ်လို့တွေးပြန်ပါ रे အရိနောက်မှာရေချိုးပြီးကတဲ့ကအဲ့ချင်းစိတ်ကမရှိတော့ဘဲငါဘယ်မှာမှမအိတ်တော့ပါဘူးလို့ကြေးပါတယ်။မအိတ်လို့တော့လဲအနေငယ်ချစ်လက်ဆက်နာလို့ဒီဖြစ်တဲ့အတွက်တခြားမှာနေရာမရှိပဲလေ။သူခွင့်ပြီးခြားတာပဲလို့မိမိကိုကိုမိမိတက်တာလွယ်ကူရာဘက်ကိုဘဲလိုက်ဆုံးဖြတ်ရင်ဆ iam မကလေးရဲ့ကရင်ပေါ်မှာပက်လက်လန်လိုက်ပါတယ်။အဲဒီနောက်မှာခြေနှစ်ဖက်ကိုတရေခွားလိုမျိုးစက်တက်ခြားလိုက်ပါတယ်။အဲ့ရကောင်းအုံးတို့ကတင်းပြက်ပြက်ရဲ့နှက်တွေကိုရှူရှိုက်မိရင်ဆ iam မအကြောင်းကိုတွေးပြန်ပါလေ။သို့တော့အပြင်မှာစုညံစုညံအတန်တွေကဆန်နေကြရင်နားတွေကိုအတင်းလှူဝင်လာကြတယ်။ဝါကနေတစ်ချိန်မှတန်လိုက်ပြီးတဲ့နောက်အဲ့ဒီပြင်ကတွုံးဝင်လာတဲ့စုညံစုညံအတန်တို့ကိုအမှတ်မထင်နားဆိုင်နေမိပါလေ။ကြည်ဖြည်းဖြည်းချင်းအတန်တွေကဝေး၍ဝေး၍ပျောက်ကွယ်သွားကြပါလေ။အဲ့ဒီနောက်မှာဆ iam လေးရောက်လာပြန်ပါလေ။ဆ iam လေးရဲ့ကိုမမိမိပရမဆုံးတွေ့မြင်ချရသည့်တင်တိုင်းရှည်ကြီးကိုဝင်ချပါလေ။ဆ iam ကလေးဟာညအချိန်တို့ရောက်လာပြီးဖြစ်သောကြောင့်သာအရီတင်တိုင်းရှိကြီးကိုပြန်ဝင်ထားခြင်းဖြစ်လိမ့်မည်ဟုဆန်းနဲ့ကျော်ကတွေးပါတယ်။သို့သောသူဆန်းတီကညအချိန်ဖြစ်ပါရဲ့တွေ့မြင်ရသည်မှာနေကင်းရဲ့အလင်းရောင်တွေတွေ့မြင်ရခြားသည့်အချိန်ဆ iam လီရဲ့ဒီကိုလုံးကိုတွေ့မြင်နေရခြင်းပဲဖြစ်ပါတယ်။တင်တိုင်းအတွင်ရှင်းညွတ်ရဲ့အဲ့ရဘဲခနဲ့နှိပ်မှာမက်နဲ့ကလေးချိန်မှာပေါက်နေတဲ့အမွေးကလေးစိတ်ညွတ်ညွတ်ကိုပင်နေခင်ကမြင်ရသည့်အချိန်မြင်ရပါတယ်။သို့တော်ဆ iam ကခက်တီတီမျက်နှာပြုတ်လျက်စားစရာတွေထက်ချတဲ့ဘန်းတစ်ခုကိုကင်မပြီးမိမိအားလာပေးပါတယ်။မိမိကလည်းစားစားနဲ့ဘန်းကိုယူလိုက်ပါတယ်။အဲဒီနောက်မှာစားတော့တော့မိဟုဖုံးအုပ်ချားသည့်သူ့ကိုဖွင့်လိုက်ရာတွေးတန်ရဲရဲနဲ့ဖက်စိတ်ကောင်းပြည့်ကြီးတစ်ခုပေါ်လာပြီးအဲဒီကောင်းပြည့်ကြီးကမိမိကိုအလွန်မုန်းတီးစွာကြည့်လျက်ဘန်းထဲကနေခုန်စင်လှိတ်ကျသွားပါတယ်။အုံးဒီကြီးလှိတ်ကျသွားတယ်လို့မျိုးပဲအတန်မြည်သွားတဲ့အတန်နဲ့အတူဆန်နဲ့ကျော်ကလည်းရုတ်တရက်ချိတ်လန့်ကနေရာကနေချလိုက်ပါတယ်။ဆန်နဲ့ကျော်ကအရာချက်မှချိုင်လျက်ဖြစ်သွားပါတယ်။အခန်းထဲမှာဘသူမှမရှိဘူး။အခန်းတကဟာပိတ်နေပါတယ်။အချိန်ဟာနေ့အချိန်ဖြစ်ပါတယ်။အခန်းပြင်ဘက်မှာမောဟိုက်နေတဲ့အသက်ရှူတန်းတွေကိုကြားရတယ်။အရင်နောက်မှာရုံးကန်တန်းတို့နဲ့အတူစကားတန်းထွက်လာပါတယ်။မာစတာမကောင်းမာစတာအာကြီးညံ့ညားတယ်မာစတာဒီလိုလုပ်ခဲ့တာကြပြီဒီတစ်ခါသာဆ iam မလီရဲ့အတန်ဖြစ်ပါတယ်ဆ iam မလီရဲ့စကားမဆုံးမီဖက်စစ်တရေကြီးသဘောခွေစွာရှီမောလိုက်သည့်အတန်ကစကားအတန်တွေကိုလွှမ်းမိုးပေါ်လာပါတယ်မာစတာကောင်းနေကအာကြီးကောင်းနေကချောချောဆန်တော့အာကြီးကောင်းမယ်ကနောက်ကိုနော်မာစတာလာပါလာပါပြောမယ်မာစတာနော်အင်ကြီးကကောင်းပြီမယ်ထမင်းလာလာပြီမေကာချောချောဆန်လူတယ်နော်အားလုံးရမေကာချောချောဆန်နော်အာကြီးစိုးတယ်ကာ
လူတွေတော့အားလုံးတော့ပါတော့ပါချောချောဆန်တော့ဒီမှာနေပါမာစတာလာတယ်နော်ချောချောဆန်မရှိဘူးလူတွေရှိတယ်နော်ချောချောဆန်ရှိတယ်အာကုနော်လူတွေမရှိချောချောဆန်နော်ဒီမှာရှိတယ်မာစတာလာတယ်နော်ဒီမှာတွေ့တယ်ချောချောဆန်အာကြီးကောင်းနေမာစတာလည်းအာကြီးကောင်းနေကချောချောဆန်မာစတာတခုအာကြီးကောင်းနေကအဲရစ်ကတန်ရဲဆုံးမှာရှုံးတန်ဆွဲတန်တွန်းတန်လဲတန်တွေပေါ်လာပြန်ပါတယ်။ပြင်းတဲ့အသက်ရှူတန်တွေနဲ့အတူညင်းဆန်တန်တိုက်ခိုက်ထိမြင်တန်တွေလည်းပေါ်လာပါတယ်။ဟမ်ဟမ်မာစတာမဖွင့်နဲ့မဖွင့်နဲ့ဒီအခန်းကိုမဖွင့်နဲ့ဒါမိန်လေးနေတဲ့ခန်းမိန်လေးနေတဲ့ခန်းကိုဘယ်ယောက်ျားမှမဖွင့်ရအောင်ဗမာမှာထုံးစံရှိတယ်။မိန်းမယောက်ျားနော်အတူတူနေနိုင်တယ်ကအာကြီးကောင်းနေကချောချောဆန်နော်အဲ့ရစီတယ်ကဖက်စစ်တရေကြီးရဲ့အတန်တို့ကတားကောက်ကိုကိုင်ကုံချားတယ်လို့မျိုးတူတူကျိကျိရှစ်တလို့ကြီးလေးတန်မျိုးနဲ့ဖြစ်ပါတယ်။ငုတ်တုတ်ထိုင်ပြီးနားဆွနေတဲ့ဆန်းနဲ့ကျော်ဟာကရင်ပေါ်ကခုံဆင်းလိုက်ကကရင်အောက်ကိုတန်းဝင်လိုက်ပါတယ်။ကရင်အောက်တို့ရောက်ပြီးမှတခြားမိသည့်နေရာမှပြောင်းနေရလဲကောင်းပါလဲလို့ကြေးမိပါတယ်။တကားကြားတနေရာသားရှိပါတယ်။သို့တော့ဖွင့်ဝင်လာတဲ့အခက်တကားကိုပြန်ပိတ်လိုက်ကမိမိအားဖွာကနေမြင်ရပါမှာ။လက်တလောကောင်းဆုံးကအခုကတည်းအောက်မှာပဲဖြစ်ပါတယ်။သို့တော့အခုကတည်းအောက်မှာလဲအခဲတကားရှိရာဘက်မှာနေရင်အမတ်မထင်ငုတ်ကြည့်မယ်ဆိုရင်မိမိအားတွေ့လိမ့်မယ်။ကတည်းချက်ကိုအလွယ်တကူတက်ကြမယ်။အခဲတကားဖက်မဟုတ်သည့်ဖက်ကနေတက်တာချမ်းကောက်ဖာတို့ရဲ့ဘေးမှာကက်လျက်ဒီကိုယ်လုံးဆောင်တဲ့ချုံပြီးငိတ်နေမှတက်မယ်လို့ကြွေးမိပါတယ်။တွေးမိတဲ့အချိန်လဲပြုတ်ပါတယ်။အဲဒီချိန်မှာပဲရှုံးတန်ဆွဲတန်နေတဲ့သူအခဲတကားမင်းတုတ်တန်းကိုကြားလိုက်ရပြီးတကားကပွင့်လာပါရဲ့။ကဘာရှိချမ်းကဖက်စစ်တရေတို့ဟာအရဲ့ပူကြပါသည်ဟုဆိုပြောလိရှိတော်လဲနပိုလီယံထက်လက်မဝဲမြတာမြစ်တော်ဆန်းတဲ့ကျော်ထက်အခုဝင်လာတဲ့ဖက်စစ်တရေကြီးဟာတိတိတတပူရင်းမြစ်ပါတယ်။ကိုလုံးကိုတည်းလဲကြီးတယ်။အယိုးအစစ်တွေကလည်းအားကစားသမားဆန်တယ်။ဆန်းတဲ့ကျော်ဟာခေါင်းမီးချုံချတဲ့ဆောက်ကိုအနှိမ့်ငယ်ဖွင့်ပြီးတော့မိမိကိုယ်လုံးကိုကာယံချတဲ့တစ်တာတလုံးရဲ့ဘေးကနေကပ်ပြီးကြည့်လိုက်တော့ခြေစုံကောင်းဆုံးအလုံးမြင်ရပါတယ်။မြင်လိုက်တဲ့နေ့ကြပြိုင်နဲ့မိသူမိဝါဟုတန်ပြီးသိပါတယ်။သူတဲ့ပုံနဲ့သူ့တဲ့ကိုဆန်းနေကြော်ကဇာပြင်းသိမ့်ဟင်းစီကနေသိရမြင်ရကြားရဖူးပြီးပဲဖြစ်ပါတယ်။တခင်မြအမိခံစေဆုံးတော့ကင်ပေပိုးကြီးနဲ့နာကမူရာအမိခံဓာသူရဲ့ကောင်းပိုးကြီးတို့တီက၎င်းတို့အချင်းချင်းဖြစ်ချက်ဖက်စစ်တရေပုံမူကြီးများကိုပင်ပါတွင်နာတွင်ဆွေရိုက်ပြက်လိုက်နိုင်သည့်အဖိုးတန်ပုပ်ကအမျိုးအစားမျိုးဖြစ်ကြပါသည်။အဲဒီအဖိုးတန်ဖက်စစ်သေးကြီးဟာဆရာမရဲ့ခါကိုနဘန်းသမားပွေ့ပွေ့ဖက်ယူကာကတင်းရှိရာကိုလာပါတယ်။သူကအခဲတကားကိုမင်းတို့ထိုးပြစ်ခဲ့ဖို့လည်းမမေ့ပါ။ကတင်းနီးကိုရောက်တဲ့အခါမှာစန်းတဲ့ကျော်ကနေအောင်စလုံးရဲ့ခြေထောက်ကိုကြည့်ရပါသည်။အဲဒီနောက်ဖက်စစ်သေးကြီးဟာဆရာမကိုမိသူပြုတ်လိုက်တော့ကြောင့်ဆရာမကမိသူတုတ်ပြန်လိုက်သည်ဟုမသိရတော့လဲ။ဓာကြီးစွာအော်လိုက်တဲ့အတန်ကဖက်စစ်တရဲ့ကြီးရဲ့နှုတ်ကနေပေါ်လာပါတယ်။အရင်နောက်မှာသုံးချက်ခတ်ဆဲ၍ရိုက်လိုက်သည့်အတန်နဲ့အတူဆရာမရဲ့ရိုက်မိလိုက်သည့်အတန်တို့ကိုကြားရပါတယ်။မိသူပြုမိသည်ဟုတွေးရင်စနေကျော်ရဲ့ရင်ထဲမှာလှုပ်ရှားလာခဲ့ပါတယ်။မိမိလုပ်ငန်းကိုအချောင်းပြကလုပ်ငန်းအောင်မြင်ရေးအတွက်ဟုဆိုပြီးရင်မိမိအပေါ်မှာစေတနာထားရှာသောအမျိုးသမီးကိုလစ်လူပြုချမလား။မိမိရဲ့တက်ကို၎င်းချိုးထက်ကြီးကျယ်တဲ့ဖက်စစ်စင်ကျင်ရဲ့လုပ်ငန်းကို၎င်းအပြည့်စည်ခံပြီးတော့မိမိရဲ့ရင်ထဲဝမ်းထဲကဘာလို့လိုဖြစ်မိတဲ့မိသူမြမပြောပါတော့တဲ့အမျိုးသမီးကိုကဲတင်ပါလားအဲ့လိုကဲတင်ခြင်းကြောင့်မိမိကဆုံးရှုံးသည်ဖြစ်စေအောင်မြင်သည်ဖြစ်စေဒီကြောင့်နဲ့ပတ်သက်၍ဒီကောင်ကမိမတွေဘာတွေနဲ့လာရင်အဲ့လိုဖြစ်တော့တာပဲစသဖြင့်နမင်းပြည့်ရလက်မိကိုလက်ခံပါလားတို့တီမဟုတ်တက်လဲတက်တာဘီအန်ဒီကလည်းကင်းလေနောက်တော့ခါမှာဂျီမောင်ကအင်မတန်စိတ်ခိုင်နေကောင်းသူရဲ့ချစ်သူတယောက်သူ့ရှိမှာပဲမရှုမလားဖြစ်ပြောမှတေးသွားရတာတော့ဖက်စစ်တော်လန်ကြီးအောင်မြင့်ရေးကိုရှစ်တန်းတင်ပြောမှချုပ်ထိန်နိုင်ခဲ့တာအဲ့လိုဝိုင်းဝန်းချီးကျူးကြမှုကိုဘဝင်စိတ်စိတ်နဲ့နားထောင်ကြည့်နူးနေမှလားဆိုရဲအမျိုးမျိုးအတွေးပေါ်လာပြန်ပါတယ်အဲ့လိုသွေးဆက်သွေးပေါက်တို့ကျင်းပြပေါ်ကိုကြလာပါတယ်ချောချောဆန်ကိုမစတာအာကြီးတနာတေကချောချောဆန်မကောင်းမလုပ်ဘူးနော်မစတာမကောင်းဘူးမလုပ်ဘူးအခုမစတာကကောင်းတယ်လုပ်တယ်နော်ချောချောဆန်ကောင်းမယ်သိတယ်လားပ
ဖက်စစ်တရေကြီးရဲ့လေပြေးသွေးတံဖြစ်ပါတယ်အဲဒီနောက်မှာဆရာမကလေးဟာကျမ်းပြင်ပေါ်ကမြောက်ကန်းကြွသွားကကဒင်ပေါ်ကိုဘုံကနေကြွသွားပါတယ်တပြိုင်တည်းမှာပဲညီရိုက်လိုက်တဲ့အကျူဆရာမလေးရဲ့လုံကြီးဟာကဒင်အောက်ကိုကျလာပါတယ်တစ်စစ်ထဲမှာပဲဖက်စစ်တရေကြီးရဲ့ရီမောသဘောကျတန်းချက်လာပြီးနောက်ခါမချိတ်လက်ပါလာတဲ့တရှိကြီးဟာကဒင်ကောင်းရင်ဘက်မှာမိထောင်းပြီးသားဖြစ်သွားပါတယ်အဲဒီနောက်မှာဖက်စစ်တရေကြီးရဲ့ဘောင်းပြားလဲကျမ်းပေါ်ကိုပုံချလာပြီးနောက်လက်တစ်ဖက်နဲ့ကောက်ယူလိုက်ကကဒင်ပေါ်ကိုတွဲလဲတင်လိုက်ပါတယ်။ဖက်စစ်တရေကြီးရဲ့ခြေတလုံးတုတ်တုတ်ကြီးဟာစနစ်ကျော်ရဲ့မျက်စိရှင်မှာလှုပ်ရှားနေရကနေကဒင်ပေါ်ကိုကျင်းမာလွယ်ခြိုင်လက်ဟန်ကြောင့်ကျမ်းပြင်းနဲ့ခြေဖွားတို့လွတ်သွားလျက်ကဒင်ပြီးမှတွဲလဲချကခြေမနှစ်ခုကကုတ်ချီဆက်ခြင်းပြုနေပါတယ်။ဆက်ခြင်းရက်သွားတယ်။ဒီမှာလူရှိတယ်ကဒီအိမ်ရမှာအိတ်သွားတယ်ကပူနေတယ်ဟာမရှိဘူးအခုဟိုဘက်လိတ်လိုက်လို့အဲ့ရကပူချမ်းခဲ့တာရှိတယ်ကချောချောဆန်လိတ်နေကပြောပြောဆိုဆိုနဲ့ဖက်စစ်တရေကြီးကငုံကြည့်ပါတယ်စနစ်ကျော်ကျူတင်ထွက်ချတဲ့အတိုင်းဝင်လာတဲ့အခန်းတကာဝဘက်ကနေကဒင်ဘက်ကိုငုံကြည့်တဲ့အတွက်ကြောင့်ကွယ်နေတဲ့တစ်တာတွေနဲ့ကန့်လျက်ဒီကိုလုံးဆောင်တွေနဲ့ဖုံးလွှမ်းချတဲ့စနစ်ကျော်ကိုသိမြင်ပုံမရပါဘူးသို့တော့စနစ်ကျော်သိမြင်နိုင်သည်ဟုတွေ့ပါတယ်ဖက်စစ်တရေကြီးဟာအတန်းကြာငှုပ်ကြည့်နေပြီးနောက်ဘာမှမတွေ့မြင်တဲ့ကဲ့သို့၎င်းရဲ့ကိုကြီးကိုကရင်ပေါ်ကိုပြစ်လဲချလိုက်မိပါတယ်။အဲဒီနောက်မှာခေါင်းရင်းမှာမိပြီးချောင်ချတဲ့ကြားကိုကရင်ပေါ်ကိုဆွဲတင်ပါတယ်။အဲဒီနောက်မှာဆ iam မကလေးရဲ့ရှိုက်ငင်ယုံတွတ်တန်ကြားလိုက်တော့ကြောင့်တစုံတစ်ခုပြုတ်လုလိုက်သည်ဟုထင်ရပါတယ်။မလွတ်မလပ်ယုံကဲလှုပ်ရှားနေကြမိကျင်းမြောက်သောကရင်ပေါ်သို့သူ့ရဲ့ဇလွဲကြီးကိုလူနဲ့အတူယူထားခြင်းဟာမိမိရှိနေသောဖက်စစ်တရေကြီးသိခြင်းဖြစ်ပါသည်။တို့ပါလေဖက်စစ်တရေကြီးဟာတမင်းညစ်ပြီးဆ iam မလေးကိုအနိုင်ကျင့်ပြအောင်မယ်။အဲဒီနောက်မိမိကိုခေါ်ချုံမယ်။ဆန်နေကျော်ဟာတတိလွတ်ကတက်ခေါင်းပြီးတော့မတက်ဖြစ်သွားပါတယ်။အန်ကိုတင်းတင်းချိန်မိတယ်။အဲဒီချိန်မှာဖက်စစ်တရေကြီးရဲ့မခိုးမခန့်ရည်တန်လေးပေါ်လာပါသည်။ချောချောဆန်နော်။မော်စတာကိုကောင်းပါ။ချောချောဆန်မစ္စတာကိုကောင်းနေကချောချောဆန်လည်းကောင်းနေအားလုံးကောင်းနေချောချောဆန်မကောင်းဘူးနော်အားလုံးဒုက္ခဖြစ်မယ်မစ္စတာကြီးစိတ်မဆိုးမယ်ချောချောဆန်ခုကောင်းပါကောင်းမယ်စီးတယ်ကတွန်းတန်ရှုံးတန်ရှိုင်းညင်တန်ဖက်စစ်တရေကြီးရဲ့ဟဲဟဲပက်ပက်ရည်တန်းတဲ့အတူစကားတန်ပေါ်လာပြန်ပါလေစကားတန်အနှဲငယ်ချမ်းလာတယ်ချောချောဆန်ကောင်းမယ်ရှိတယ်ကမကောင်းဘူးရှိတယ်ကအခုပြောပါပေါင်းပါဖွင့်ပါဒါကိုယူမလားဒါကိုယူမလားဒါယူနော်မကောင်းဘူးကကျန်းနေကဒါနော်အာကြီးကောင်းနေကခိုင်းကြည့်ပါကျဲကျဲမရှိဘူးဒါကိုယူပါယူဒါကိုယူမယ်ဒါကိုယူမယ်ကိုင်းပါအခုကိုင်းပါစကားတန်ကိုအကြမှာငိုရှိုက်တန်ရုံကန်တန်ဖြစ်ညစ်တန်ညင်းဆန်တန်အတင်းအကျပ်ပြုတ်လို့သူနေအထိတ်တလန့်ရှက်ကြောင်ရုံကန်နေသူတို့ရဲ့တိုက်ခိုက်တန်ပြုံပြုံပြင်းပြင်းဖြစ်နေတန်ကိုနားဆွင့်ရင်စနေကျော်ဟာမိမိအဖြစ်မိမိကိုယ်ကိုနှာကြီးရွမုံလာပါတယ်။အဲဒီချိန်မှာပြပြင်းချက်ချက်လှုပ်ရှားလိုက်သည်နဲ့အတူဖက်စစ်တရေကြီးဟာဘုံကနေချင်းပြင်ပေါ်ကိုချလာပါတယ်။ဒလွယ်ကြီးကိုစုပ်ကင်လျက်ချလာခြင်းဖြစ်ပါတယ်။လူလိတ်ချလိုက်သည်နဲ့ဂရင်းအောက်ကခေါင်းထောင်ကြီးနေသည့်စနေကျော်နဲ့မျက်နှာချင်းဆိုင်ဆုံးမိပါတယ်။တယောက်မျက်နှာတယောက်ပြူးပြူးကြီးစိုက်ကြည့်နေမိပါတယ်။ခူရာဟုညီအော်လိုက်တဲ့အတူဖက်စစ်တရေကြီးကခုံထားလိုက်ပါတယ်။တပြိုင်တည်းမှာပဲစန်းတဲ့ကြော်ကလည်းကတဲ့အောက်ကနေတချိန်ထိုးထွက်ရင်ကျမ်းပြင်ပေါ်မှာပုံလဲရှိတဲ့ဆောင်မလေးရဲ့ချက်မိန်နဲ့ဖက်စစ်တရေကြီးရဲ့မျက်နှာကိုပြစ်ဖုံးလိုက်ပါတယ်။ဂျားကိုတအိကချွတ်လျက်ဖုံးတည်တဲ့ချက်မိန်ကိုဆွဲဖယ်လျက်စန်းတဲ့ကြော်ရှိရာကိုကြည့်လိုက်တဲ့အချိန်မှာစန်းတဲ့ကြော်ဟာအခန်းတော့တနေရာကိုရောက်နေခဲ့လေပါပြီ။ဂျားရေးမှာကြော်ချလာတဲ့ဖက်စစ်တရေကြီးကအစုံအစိုင်းမရှိစန်းတဲ့ကြော်နေသည့်အခန်းတော့ကိုဒါချက်တစ်ချက်တွင်းလိုက်ပါတယ်။ဒါချက်နဲ့သူကြားရသူတို့တုံလုံးလက်ရက်သွားစေနိုင်တဲ့ရှားဟူတဲ့အတန်ကြီးကလည်းချက်လာပါတယ်။ဇာပြည့်တဲ့ရဲ့ကြီးစုကြောင့်ဖက်စစ်တရေကြီးရဲ့အတန်နဲ့တူဆန်းတဲ့ကြော်ကဘေးဖက်ကိုတကွက်ခုံလိုက်ပါတယ်။ခုံသည်ဆိုတော့လဲအလွတ်ခုံလိုက်ခြင်းတော့မဟုတ်။စကလေးကအခန်းတော့မှအသင့်ရှိနေသည့်ကြောင်းကပွဲတွင်ကသုံးပြခဲ့တဲ့ဆိုတဲ့ဇလွယ်ကိုပြေးယူနေခြင်းဖြစ်ရာအဘေးကိုခုံထွက်လိုက်သည်နှင့်တပြိုင်နက်အရှိတူတန်းချက်လာတဲ့ဖက်စစ်တရေကြီးရဲ့ဓာတ်ကင်ချတဲ့လက်ကိုလည်းတွင်းခုတ်ခုတ်လာခဲ့ပါတယ်။ငယ်ကြီးတောင်ချွန်းကြောက်ဥစွန်းဟာဖက်စစ်တရေကြီးရဲ့လက်မောင်းကို
သွေးစွန်းယုံမြလက်ခုပ်လာခဲ့နိုင်သေးတယ်။ဒီချက်ဟာဖက်စစ်တရေကြီးရဲ့ဒေါသအိုးကိုရန်ချိုးဖောက်ခွဲလိုက်တယ်လို့ဖြစ်စေခဲ့တဲ့အချက်ဖြစ်ပါတယ်။ဒါတရေကြီးဟာနွားယူကြီးလိုက်ဝိတ်တယ်လို့မျိုးပါဇက်ကလည်းတန်ကုန်အော်ဟစ်လျင်တိမ့်ချောင်နေတဲ့စန်တဲ့ကျော်နောက်ကိုတရကြံလက်ပတ်လိုက်ခုပ်ပါတယ်။စန်တဲ့ကျော်ဟာဖက်စစ်တရေကြီးရဲ့ဓာချက်ကနေဥချမဲ့လက်ပြနေရရှာတယ်လို့မျိုးလူလာတောက်ခတ်၍ရှောင်နေပါတယ်။ဆရာဦးပြင်တဲ့ရဲ့စကားဟာစန်နစ်ကျော်ရဲ့နားထဲမှာကြားရောက်နေပါတယ်။ဖက်စစ်တရေတွေပါဝင်အရှိတိုင်းကြားသမားတွေဟာအတန်နဲ့လှူရှာမှုနဲ့ကြပြိုင်နေပြစ်လုတက်ကြတယ်။ဒေါသကြီးလာလီလီအတန်နဲ့လက်နဲ့တင်ကြီးတဲ့ဖြစ်လေပဲ။အဲဒီတော့မင်းကလေသူတို့အတန်နဲ့တူကိုရက်တည်နေတဲ့နေရာကတခြားနေရာတစ်ခုကိုလွတ်လွတ်ရွှေ့ပြောင်းနိုင်လိုက်ရင်မင်းဖို့လုံလောက်ပြီ။မြမချဖို့ကနေရာရွှေ့ပြောင်းနေစွာရှောင်းတိန်တာပဲတမင်ရှောင်းတိန်တာပဲတမင်ရှောင်းတိန်တယ်လို့အမက်မချပဲနဲ့စိတ်ကလည်းပေါ့ပါလူကလည်းပေါ့ပေါ့သဘောချပြောနေရာသာရွှေ့ပြီနေရာရွှေ့တယ်ဆိုတာကလည်းခဲရခက်စစ်မဟုတ်ဘူးရှစ်တက်ဘဲတက်ညာတက်အတက်၃မျိုးနောက်ဆုတ်ဘဲဆုတ်ညာဆုတ်အဆုတ်၃မျိုးအဲ့ဒါကိုမင်းကလှုပ်လိုက်တိုင်းအမျိုးမျိုးဖြစ်အောင်လုပ်နိုင်ပြီးတာပဲအကွေတွေဘာရီစရာကငတုံးတွေကိုအကျင့်ရအောင်လေ့ကျင့်ပေးတာ။ဘာကွဲမှလုပ်နေနဲ့။အဲ့ဒီအတက်၃မျိုးအဆုတ်၃မျိုးအနက်အစင်သင့်တလို့ကြုံရနဲ့ဖြစ်အောင်လုပ်။နောက်တစ်ခုကခြေတောင်းလှုပ်လိုက်တိုင်းလက်ကလှုပ်။လက်ကလှုပ်တယ်စရာလက်ထံမှာရှိတဲ့လက်နဲ့ကိုပြောတာ။အထူးသဖြင့်ကြားပေါ့။ဒါစရာထိုးခုတ်ပတ်ပိုင်တွတ်တဲ့လှုပ်ရှားနေကားမျိုးပဲရှိတာ။မင်းရဲ့ကိုယ်ကိုလှုပ်လိုက်တိုင်းကိုလှူရှာမှုနဲ့အစင်သက်တယ်လို့အဲ့ဒီငါးမျိုးတွေကတမျိုးမျိုးကိုအသုံးပြုသွားအဲ့ဒါပဲအသုံးပြုတဲ့အခါမှာသူရဲ့ဓာတ်ကိုမထိစေရအောင်အဲ့ဒါကကြက်ဆက်တွေရုပ်ရှင်တွေမှာလှုပ်တာကိုရာကသူ့ရဲ့လက်နဲ့ကိုင်လှူရှာနေတဲ့လက်ကိုသာအမြဲဥတီလက်ရှိပါစေလက်မျိုးတို့ရှင်ဘတ်တို့ဆိုတဲ့တခြားနေရာတွေကကိုလှုပ်လိုက်ရင်ချိမဲလို့တည်ချတဲ့အခွင့်ရေမျိုးရမှအဲ့ဒီရတဲ့အခွင့်ကိုလက်မလွတ်ပဲအရယူလိုက်ရတာအဲ့လိုပဲဒါချင်းအထီးခံရတယ်ဆိုတာကလည်းကိုဘလို့မှရှောင်လို့မလွတ်တာတော့မှကိုကိုပေါ်ကျလာတဲ့အဲ့ဒီဒါချက်ကကိုကိုပြတ်မသွားအောင်ဒါချင်းခန့်လိုက်ရတာဒါကစားတယ်ဆိုတာဒါချင်းခုန်နေကြတော့မဟုတ်စက်ခွတ်တယ်လို့ပါပဲသူကလည်းသူ့ဒါကကိုထိအောင်ကိုကလည်းကိုဒါကမဖြစ်နဲ့ကြောက်လည်းမကြောက်နဲ့စက်တောင်ရိုက်နေတယ်လို့မျိုးခပ်ပြပြခတ်ရွှေရွှေသဘောတာအဲ့တော့မှပဲညံပွဲမယ်စိတ်ကူးရမယ်အလုံရွေတွေမှာကိုကအစင်သစ်တယ်လို့ရှောင်လိုက်တင်းလိုက်တာကိုမူတည်မဖြစ်စေနဲ့စိတ်ကူးရွှေရွှေနဲ့ယောကအစင်ပြေးတယ်လို့အပြောင်းအလဲမျိုးမျိုးနဲ့ပြုတ်တက်ရင်မောင်ဆန်နဲ့ကျော်ဓာခုတ်တက်ပြီမမနိုင်ရဲ့လူငယ်များအစည်းအရုံးကဆရာဦးပြည်သိန်းဟာဓာရည်ပညာနဲ့ပတ်သက်ပြီးအစီအနစ်တွေကြီးပဲစုချုပ်ကအခုလိုပညာပေးသွားခဲ့တာဖြစ်ပါတယ်အဲ့နောက်မှာမြန်မာပြည်တွင်းကြော်ကြတဲ့လက်ရှိဒသမတော်များများတို့ရဲ့အခြားကိုလည်းတူချင်းခွဲခြားပြောပြပါတယ်။အဲ့ဒီထက်ကအခုစံတဲ့ကြော်နဲ့ရင်ဆိုင်နေရတဲ့ဖက်စစ်တရေကြီးနာဂမူရာရဲ့အကြောင်းလည်းပါပါတယ်။နာဂမူရာဟာသူ့ဓာရီမှာသူကျွမ်းနေအမောခံနိုင်နေအကျူတစ်ဖြင့်ညစ်တယ်သို့တော်ဒေါသကြီးတတ်တယ်လို့ဆိုပါတယ်။စံတဲ့ကြော်ကနာဂမူရာရဲ့အင်အားကိုလည်းမကြောက်အမောခံနိုင်မှုကိုလည်းမကြောက်ဒါကြီးကိုလည်းမကြောက်စန်နစ်ကျော်ကြောက်ဒီမှာဒေါသကြီးစွာရှင်ကောင်းတန်ကြီးနဲ့ကျင်းဝါအိုဟစ်နေတဲ့အတန်ကိုသာကြောက်နေတာဖြစ်ပါတယ်အဲ့ဒီအတန်ကြောင့်သူ့ရဲ့ဘက်တော်သားများရောက်လာခဲ့ကြတော့အဲ့ဒီတိုင်းဆိုလို့ရှိရင်သူ့ကိုဒေါသဖြစ်အောင်အမားဖြစ်အောင်စလုံးမဖြစ်ဘူးလို့တွေးပြီးလက်ရှောင်ရင်းနဲ့အကာအကွယ်မရှိတဲ့ပေါလုံးတီးနဲ့ကြုံကြုံကလေးရှိနေတဲ့ဆရာမလေးစီကိုပြစ်လိုက်ပါတယ်အဲ့တော့ဆရာမလေးကအဲ့ဒီခြုံတစ်ဘက်ကိုဖြန့်ပြောင်းမှပတ်လိုက်ဟန်ကြည့်ပါရင်ဖက်စစ်တရေကြီးမျက်လုံးဟာဆ iam မလေးရှိရာကိုရောက်သွားတယ်။ရှားတဲ့အခွင့်ကိုလက်မလို့ဟုဆ iam မှာချတဲ့အချိန်ပဲညာဘက်ကိုကြက်လန်းဆုပ်လိုက်ရင်နဲ့အနီးကပ်ဆုံးရှိနေတဲ့ဖက်စစ်တရေကြီးရဲ့ပေါကိုတွတ်တာနဲ့တွတ်လိုက်ပါတယ်။အတော်ထိနာသွားပါတယ်။အကာအကွယ်မရှိတဲ့ပေါလုံးတီးမှာဂျန်ယာကသွေးတွေဟာဆိုလို့ရှင်ပွဲကနေပွဲကနေစီးကျနေပါတယ်။ဖက်စစ်တရေကြီးဟာဆန်နဲ့ကျော်ရဲ့မျက်နှာကိုသိငယ်တဲ့မျက်လုံးစုံတို့နဲ့အစွမ်းကုန်ပြူးပြီးကြည်ကလက်တိုးကြီးလိုမျိုးပဲတရှူထူးတိုးဝင်လာပါတယ်။ပြဲလွန်ခဲ့ကလေးတွေလိပ်ပြာကလေးတွေလိုမျိုးပဲရှောင်ရမယ်။ဆရာရဲ့ဩဝါဒအရရာဘဲဘီကိုရှင်းငယ်ဆုပ်လိုက်တယ်။
ဖက်စစ်တရေတရေချီလဲဟာလေးကန်နေပါတယ်။သူဟာမိမိရဲ့မျက်စိရှင်မှာမရှိတော့ဘီဖြစ်တဲ့ဆန့်တဲ့ကြော်ကိုလက်မကြည့်ပဲရှင်ကောင်းတန်ကြီးနဲ့អော်လဲဒါကြီးကိုစုံကိုမြောက်လိုက်ပါတယ်။ဖက်စစ်တရေကြီးရဲ့သားကောင်ကတော့ဂရင်ပေါ်မှာချုံတပည့်ကြီးကိုပိတ်လျက်ကြွကြုတ်ကလေးကြောင့်နေရှာတဲ့ဆ ्याम မလေးပဲဖြစ်ပါတယ်။ဒါကြီးကိုမိုးမြောက်လဲမိမိစီကိုဥတီချက်ပြုတ်နေတဲ့ဖက်စစ်သားတရေကြီးကိုကြည့်ရင်တန်ကုံអော်လိုက်ပါတယ်။အရေတန်တဲ့သူဖက်စစ်တရေကြီးရဲ့ဘေးဘက်မှာအတူရှင်းရက်တလိုမျိုးရှိနေတဲ့ဆန်နေကြော်ရဲ့ကြားဟာဖက်စစ်တရေကြီးရဲ့မေးဖြားအောက်လဲမျိုးရှိရာကိုပိတ်ခတ်ပြီးသားဖြစ်သွားပါတယ်။ဖက်စစ်တရေကြီးဟာကျိုးပြန်ချလိုက်တဲ့တစ်သားရုပ်သေးရုပ်ကြီးလိုမျိုးပဲနေရာမှာကိုကိုကောက်ကောက်လဲကျသွားတယ်။ကဲဆရာမအချိန်မရှိဘူး။ကျွန်တော်တို့တနေရာကိုအမြဲဆုံးရွှေ့မှဆရာမကအဲ့ရကနေတိုးလာတယ်လို့ရောက်တိရောက်တောင်ဖြစ်နေပါတယ်။ဆန်တဲ့ကြော်ကအတင်းဆွဲထူပါတယ်။ဆရာမကလုံကြီးရှာမဲလို့ပြုတ်ပါတယ်။လုံနေနေဆရာမအဲ့ဒီတပတ်နဲ့ပဲမြမြထွက်မှ။နှစ်ယောက်သားဇရက်ကြောင်ကလေးပေါ်ကနေပြေးစင်းခဲ့ကြတယ်။အော်အော်တန်ကလေးရဲ့အဆုံးမှာအဝီကွင်းထဲကနေခေါ်တန်းဆူဆူညံ့ညံ့ကိုကြာမြင့်တိုင်းကြားနေရပါတယ်။ဆရာမဟာဆန်တဲ့ကြော်ရဲ့လက်ကိုကြစ်ကြစ်ဆုပ်ကင်လိုက်ပြီးကုန်းသီးတောင်ကြီးအသွင်းဘက်ကိုရှေ့ဆောင်ဝင်ခဲ့ပါတယ်။အကြောင်းစိဟဆ ्याम မရဲ့ဒီကိုလုံးကိုလွှဲချုံနေခဲ့ပါတယ်။သူဟာကုနေတောင်ကြီးရဲ့နှက်ဆိုင်မှုကိုလည်းတတိမချနိုင်။အော်အော်တန်ကလေးရဲ့တာယာမှုကိုလည်းမခံစားနိုင်။အဝေးကဆူညံနေတဲ့အတန်ပလန်တွေကိုလည်းမကြားနိုင်။ပပဲဖို့လေဆွဲတန်လိုမျိုးပဲတရှူရှူအသက်ရှူလဲမျက်နှာမှာသွေးဆုပ်နေပါတယ်။သူကဆန်းတဲ့ကြော်ရဲ့လက်ကိုမလွတ်ကျန်ကြည်ကျဆုပ်ချတယ်။သူ့ရဲ့တွဲပြောင်းနေတဲ့လက်ချောင်းကလေးကြီးဟာသူ့ရဲ့ဖြစ်ညစ်တန်းကြောင့်သွေးဆုပ်နေတဲ့အတွက်စိမ့်ဖက်ဖြူရနေပါတယ်။တန်ရရတဲ့သမင်မဟာတုံလုံးချင်းဖြစ်ပြေးတယ်လို့မျိုးဘာကူမှမမြင်မသိနိုင်ပဲပြေးပါတော့တယ်။ဆန်နေကြော်ဟာလမ်းသီးတဲ့ဆ ्याम မကလေးဆွဲခေါ်ရနောက်ကိုပြေးလိုက်ရင်ကြောင်ယူရှိုက်ဖို့လဲရှိတဲ့ဆ ्याम မလေးရဲ့ထိတ်လန့်တုံလုံးမှုကိုလည်းသတိချမိပါတယ်။ကျပက်ချတဲ့ခြုံတစ်ပက်ကြီးကိုလက်ကျပက်နဲ့ဖိကင်ချလျက်မလုံမလဲအသေးတအီအီပြေးနေရတဲ့ဆ ्याम မလေးရဲ့အချိုးကျကျလောက်ပါတဲ့နှိမ့်မြင့်ကြီးငယ်အတွေ့အတွေ့သောပုံသွင်းတော့ဟောလေတတိဝင်လျက်မြည်တိနေမိပါတယ်။အော်အော်တန်နဲ့ဂျူကူတန်ဇရက်ကလေးချွဲနေကြတန်တို့ကိုလည်းကြားမြင်နေသေးပါတယ်။အဝီကွင်းစီမှာလူတန်သူတန်အော်ဟစ်တန်တို့ကိုလည်းတခါတည်းစကလုံးတို့ကိုပါကြားသိမှတ်မိလိုက်သေးတယ်။အဲ့ဒါကတော့ဆန်နေကျော်ရဲ့ချင်းဖြစ်ပါတယ်။ဆန်နေကျော်ဖို့အထိတ်တလန့်ကိစ္စမျိုးနဲ့တွေ့လိုက်ရမှပတ်ဝန်းကျင်လေးဘက်လေးတန်ကိုပို့ပြောမှကြားမြင်တတိချားချက်ဖြင့်သိရှိခန်းစားမှုပေါ်မကျပြက်စမြင်ဒါကြောင့်လဲဆန်းနေကြဟာကမှုရှူချိုးပြေးလွှားနေတဲ့ဆ ्याम မကိုတက်ရက်သွားစီလေမိမိရဲ့လက်ကိုဆ ्याम မဆုပ်ကင်ချတဲ့လက်ကနေယုံထွက်လိုက်ကလမ်းချောင်းကလေးရဲ့ပေးတင်တော်ကြီးတဲ့ကိုခုံဝင်လိုက်ပါတယ်ချက်ချင်းလိုလိုပဲတစ်တော်ကြီးတဲ့ကလမ်းချောင်းကလေးရှိရာဘက်ကိုအရာဝတ္ထုနှစ်ခုကျွေးကနေလွင့်ထွက်လာကြပါတယ်ဆ ्याम မလေးဟာမိမိရဲ့ရှေ့မှာကျလာတဲ့အဲ့ဒီအရာဝတ္ထုတစ်ခုကြောင့်လက်အော်မိမတဲ့ပါးစပ်ကလေးဟတ်သွားမိပါတယ်။အဲ့ဒီနောက်မှာမျက်လုံးဝိုင်းသားနဲ့ကြည့်နေမိပါတယ်။တွင်စင်းချနေတဲ့လူနှစ်ယောက်ပေါ်ကမြည်ရသူမှာဆန်နေကျော်ဆန်နေကျော်ရဲ့အောက်မှာအခြားလူကြောင့်ပါလာပါတယ်။အဲ့ဒီသူရဲ့လက်ထဲမှာဒဏိခုတ်တာတစ်လက်ပါလာပါတယ်။ဆန်နေကျော်ဟာအဲ့ဒီလူရဲ့ဓာတ်ကင်ချတဲ့လက်ကိုအဲ့ဒီလူရဲ့နှောက်ကျောဘက်ကနေမလုံနိုင်အောင်ဖမ်းချုပ်ဖိချရင်မိမိကအောင်စားထားလျင်ချိုးသူကိုဆွဲထုတ်လိုက်တာဖြစ်ပါတယ်။မိမိကအယုံဆုံးထားလျင်အဲ့ဒီသူကိုဆွဲထုတ်လိုက်ပါတယ်။ရမ်းမိကြတာနဲ့အဲ့ဒီလူရဲ့လက်ချေကကြားကိုဖြေးပြီးယူလိုက်ပါတယ်။သို့တော့ဒါသသမားဟာဆိုလို့ရှိရင်တောက်ခတ်ကြတယ်လို့ခေါ်ကြတဲ့ပြုတ်လုံနေအကျိုင်းအဲ့ဒီလူရဲ့လက်ကိုအဲ့ဒီလူရဲ့ကြိုးတွေကတ်လျင်ဖမ်းကင်ချသည်ကိုမလွတ်ပဲခက်တကျင်းဆွဲယူလိုက်ပါတယ်။အာဒါရင်ဒါရဲကွာရောက်ဖ ਾਇ ရ။ငါလည်းကြိုးရောပေါ်ဟာကဲပြောစမ်းခမရတီတင်တော်ကြီးရဲ့အဆက်ကလေးကကျုပ်တို့နောက်ကိုလိုက်လာတယ်မလားဘာလို့ဖို့လိုက်လာတာလဲ။အိုးခမရကြီးခွေးဖက်စစ်သေးရဲ့ကောင်တွေကခိုင်းလို့လိုက်လာတာမလားဒီလောက်တောင်ရှိလာတာဟာနင်းနေလျှော့ပါဟာနင်းပြောတာဘယ်ဟာဟုတ်ရမှာလဲငါလိုက်လာတာကနေဂျပန်ကြီးကိုခုတ်ချပြီးချက်ပြေးလာကလေးကငါလိုက်လာတာပါဟာအเจ้าပေါ်မှာနေတို့ခုတ်ထစ်နေကြတော့ငါအောက်ကနေချောင်းကြည့်နေရင်ဟိုကောင်ကြီးကအတူကိုဓာတ်နဲ့ခုတ်ဖို့ပိုးလိုက်တော့ငါလက်ပြောမှအော်မိပါသေးတယ်ဟာငါနေတော့ကိုအကူပေးမလို့ပါနေတော့ကမသိစေချင်ဝှချင်တာနဲ့ခေါ်ရကောင်းမလားမကောင်းလားသွေးမရနဲ့ဒီအထိကိုရောက်လာတာဟာ
အဲဒီမှာပြူးပြူးကြောက်ကြောက်နဲ့ဒီကိုလုံးတုံနေတဲ့ဆရာမလေးဟာအသက်ဝင်လာတယ်လို့နေရာကနေရွှေ့လိုက်တယ်။ဟုတ်တယ်ကိုစောကျော်နေ။ကျမတို့ဘယ်သွားရမှန်းလဲမသိသေးဘူး။ဘယ်ဘက်ကိုထွက်ပြေးရမှန်းလဲမသိသေးဘူး။အဲ့ဒါလောက်ပါအောင်။ဒါကငါသိတာပေါ့ဟာ။အခုဘယ်ဘက်မှထွက်ပြေးလို့မရဘူး။ရွာပြေးရောက်တာနေနေတော့မိပါပဲ။ရွာထဲလဲနေတော့ဘသူအိမ်မှာပုံမှာတော့စနေကျော်ကကိုစောကျော်နေဆိုသူရဲ့လက်ကိုလွတ်လိုက်တယ်။ကိုစောကျော်နေကစနေကျော်လွတ်လိုက်သည့်လက်ကိုတခြားလက်ချက်ဖက်နဲ့စုပ်နေပုတ်တဲ့ရင်နေရောငါနောက်ကိုမြင်မြင်လိုက်ဟေ။အဲ့လိုပြောပြောနဲ့လက်လက်ကတစ်တော်ကြီးအတွင်းကိုပြန်ဝင်သွားကြပါတယ်။စနေကျော်ကဆရာမကလေးကိုတစ်ချက်လမ်းကြည့်ရင်ဘေးဖယ်လိုက်ပါတယ်။ဆရာမကကိုစောကျော်နေဆိုသူနောက်ကိုကပ်၍လိုက်ခဲ့ပါတယ်။တစ်တော်ကြီးအတွင်းကိုကျုံးငင်လိုက်သည်နဲ့မောင်ကြီးအုပ်ပြသွားပါတယ်။ကြီးမာသောချင်းကြီးတွေကလည်းလက်ကုံပခုံလက်မောင်းနေမျက်နှာပီးတို့ကနေဝိုင်းရင်ပါလာကြကာအတိခရင်ဝင်ကြိုက်ကြပါတယ်သို့တော့တင်ပန်းရနဲ့ကလေးကလည်းတင်းတင်းကလေးဖွေးကြလျက်ဝတ်စံဝါကလေးတွေနဲ့ဖြူစွတ်တဲ့တင်ပွက်ကလေးတွေကခီးဥချိုးပြုတ်တလို့ရိမ့်လွဲ့လှုပ်ရှားပြကြပါတယ်သူတို့ဟာလာခဲ့တဲ့လမ်းဘက်ကိုပြန်လာနေကြတာဖြစ်ပါတယ်ကိုစုံးချော်နီဟုတ်ကဲ့လားရှင်နာသာလာပါ။ဘိုးရှင်မှလမ်းကြွေမှာပါ။သူတို့ဟာတစ်ပင်တွေကိုအတင်းကျွေးဝေကခတ်တတ်တုတ်သွားကြပါတယ်။မကြမီတင်ချန်ကျွေးလမ်းကလေးမျိုးတစ်ခုသူတို့ရဲ့ရှေ့ကနေကန့်လန့်ပေါ်လာပါတယ်။လမ်းကလေးချိုင်းလိုက်ရင်ဝဲဘက်ကိုချိုးလိုက်တယ်။အဲဒီမှာမိမိတို့ထွက်လာခဲ့ကြတဲ့ခြေဘက်ကနေစန့်ကျင်သွားရမှာဖြစ်တဲ့အတွက်ကြောင့်စိတ်အေးသွားပါတယ်။သို့တော့တူတူကြကြအော်တန်ဟစ်တန်တွေကိုကြားလိုက်ရကြတယ်။အတန်တွေကတော့ရွာတွေဖြစ်ပါတယ်။ဝေးတို့ပြေးပြီတော့မဖြစ်မဟဲ့အဲ့လိုပြောပြောဆိုဆိုနဲ့အနောက်ကိုတစ်ချက်မှလက်ကြည့်ပြီးပြေးလီရဆောင်းမကကြုတ်ခွနဲ့ရက်လိုက်ရင်ဆန်နဲ့ကျော်ကိုသူကြည့်တယ်အဲ့နောက်မှာဆန်နဲ့ကျော်ရဲ့လက်ကိုဖမ်းဆုပ်လဲဇော်ကျော်နီရဲ့နောက်ကိုအတူပြေးလိုက်ကြပါတယ်တစ်တော်ကြီးရဲ့အောက်ခြေမှာရေဆက်ဆက်ရှိတဲ့နေရာကိုရောက်လာကြတယ်ရေကြီးကလည်းနှုံးတင်သည့်ရေမှဖြစ်တဲ့အတွက်ကြောင့်ချောနေတာပြေးလို့မတွင်လောက်ပါခြေထဲကိုနေလိုက်တိုင်းခြေတန်တွေကလည်းဆူညံလာပါတယ်။ကြဖြည်းဖြည်းအနှိပ်ပိုင်းဖက်ကိုရောက်သွားလေရေကနက်နက်လေးလေးကြားရတဲ့အတန်တွေကလည်းပိုပြီးနီးလာလေးလေးပိုပြီးကလည်းများလာလေးလေးဖြစ်ပါတယ်။သူတို့ရေထဲကိုရှောက်နေတာကလည်းဝဝဝဝနဲ့ဆူညံနေပါတယ်။အရှင်မကန့်လန့်ခန့်နေတဲ့ရိုးကလေးတစ်ခုကိုကြည့်ရတယ်။ရေမာတစ်ပြင်းလုံးဖုံးနေတော့လေရိုးဘေးမှာမြက်ပင်ရှည်တွေရှိနေတဲ့အတွက်ကြောင့်ရိုးကလေးမသိရပါတယ်။ဇောကျော်နီဟာကျိုးပြီးအတိုင်းရှင်လဲလျှောက်ပြီးတနည်းအားကိုလျှောက်မှလဲကြည့်ပါတယ်။ငါကူးတဲ့နေရာကဟူကြီး။တခြားနေရာကဆိုလို့ရှိရင်နေတို့ရင်ပတ်အောက်ရအောင်မြုပ်သွားမယ်နော်။စောကျော်ညီဖြတ်ကူတဲ့နေရာမှာပေါင်လဲခန့်လောက်နဲ့ပါတယ်။ဇန်နဲ့ကျော်ကမိမိကိုစုပ်ကိုက်ချတဲ့ဆ ्याम မလေးလက်ကိုအခြားလက်ချက်ဖက်ဖြစ်ဆွဲပြေးလိုက်ရင်ဆ ्याम မဘက်ကိုမျက်လွှာပင့်လိုက်ပါတယ်။ဆ ्याम မအရှိအကူပါ။ဆ ्याम မကပတ်ချတဲ့ကြက်ဘက်ကိုမှတင်ခြင်းမပြုဘဲရှိကနေကူလိုက်ပါတယ်။သို့တော်စန်းတဲ့ကြော်ကလည်းအနောက်ကနေကူလိုက်ခြင်းမပြုဘဲဆောင်းမနဲ့ခက်လန်လန်နေရာကနေနေပြီးတော့ဆောင်းမနဲ့တပြိုင်တည်းမှာပဲယူကလေးကိုဖြတ်ကူးပါတယ်။ရေထဲကိုခါတတာလောက်မြုပ်သွားတဲ့စန်းတဲ့ကြော်ကိုဆောင်းမကလမ်းကြည့်လိုက်တယ်။"အိုး"ဒီအနောက်ကပဲကူလိုက်ခဲ့ပါတော့လားရှင်။ကိစ္စမရှိပါဘူး။စန်းတဲ့ကြော်ကပြုံးလိုက်ရင်ယူတစ်ဖက်သို့တက်မိသည်နဲ့ဆောင်းမရှိရာစီကိုသွားတယ်။ဆောင်းမကဆန်နဲ့ကျော်ရေဆိုးသွားတီကိုစိတ်မကောင်းစွာကြည့်ရင်ဆန်နဲ့ကျော်ရဲ့လက်ကိုစောစောကကင်ခဲ့တဲ့အချိန်ဆွဲယူဆုပ်ကိုင်းလိုက်ပါတယ်။စောကျော်နီကလည်းရေဆိုးနေတဲ့ဆန်နဲ့ကျော်ကိုလိုက်ကြည့်တယ်။ငါပြောသားပဲ။ငါသွားတဲ့နောက်ကနေတက်တက်လိုက်ခဲ့ပါဆို။ဆန်နဲ့ကျော်ကကိစ္စမရှိပါဘူးလို့ပြောတယ်လို့ပြောရင်ခေါင်းရမ်းပြလျက်စောကျော်နီသွားရဘက်ကိုဆက်ပြေးလိုက်ပါတယ်။ယူကလေးရဲ့ဒီဘက်ကရေဟာဒူးစိတ်ခတ်အထိနှိမ့်မြုပ်ပါတယ်။ဆရာမကလည်းအတူလျော်၍ခြေလန်းလိုက်ရင်စုပ်ကင်ချတဲ့ဆန်းနေကျော်ရဲ့လက်ကိုအားပြုကယေစုနေတဲ့ဆန်းနေကျော်ရဲ့အဝတ်များကိုကြည့်မိပြန်ပါတယ်။ဆန်းနေကျော်ရဲ့လုံကြီးတွေဟာဆန်းနေကျော်ရဲ့အသားတွေမှာကပ်နေပါတယ်။အခုလိုထိတ်ထိတ်လန့်လန့်ကြောက်ကြောက်ရွံ့ရွံ့အချိန်တည်းမှာပဲဆရာမဟာဖိုးကနေရှင်မှာလှူရှားလျက်ဆန်းနေကျော်ရဲ့မျက်နှာကိုဖြတ်ကနေကြည့်မိပါတယ်။မိမိမျက်နှာစီကိုကြည့်နေတဲ့ဆန်းနေကျော်ရဲ့မျက်လုံးနဲ့တိုက်တိုက်ဆက်ဆိုင်တူကရှင်ထဲမှာနှွေးခနေဖြစ်သွားပါတယ်ကြတုတ်တုတ်မြည်၍ကြသွားတဲ့နှလုံးသွေးတွေဟာမိမိရဲ့လက်ဖြားကနေစီးဆင်းပြီးမိမိစုပ်ကိုင်းချတဲ့ဆန်းနဲ့ကြော်ရဲ့လက်သွေးတို့စီးဆင်းဝင်ရောက်လျက်
ဂျပန်မိမိရဲ့နှလုံးသားစီတို့ပြန်ရောက်လာနေကြလေသလားလို့ကြွေးချင်ပြပါတယ်။အဲဒီအချိန်မှာဆန်နေကျော်ရဲ့မျက်လုံးကလွဲဖယ်သွားပါတယ်။ဆန်နေကျော်ဟာမိမိရဲ့ရင်မှာလှူရှားတွေးတောမိသည်ကိုသိနေလျက်မသိအောင်ပြပြီးလွဲဖယ်သွားကြောက်ကိုမိမိကိုယ်တိုင်ကသိပါတယ်။လွဲဖယ်သွားသောဆန်နေကျော်ရဲ့မျက်လုံးနေဟာဂျပန်မှာရစ်ပတ်ချတဲ့မိမိရဲ့ရင်အဲ့ဒီနောက်မိမိရဲ့ခါအဲ့ဒီနောက်တပည့်ယေရှုနဲ့ဖုံးညီတဲ့မိမိရဲ့ပေါင်းရှိရာစီကိုအပြည့်အလွန်စိတ်တကူရွှေ့လျားလိုက်ပြီးမှမျက်လွှာချလိုက်ကြောင်းမြင်ရပါတယ်။ဆရာမရဲ့ရင်မှာစင်ကင်စင်ကင်ပိုး၍လာပါတယ်။ဆရာမကအဲ့ဒီလိုယဉ်ဖို့နေသည်ကိုပင်တိတ်တဆိတ်ခန်းစားရင်းဘာမှမဖြစ်တယ်လို့မျိုးမိမိရှိတဲ့ချက်ကိုသာကြည်ချင်းရောက်ဆောင်နေလိုက်ပါတယ်။အရှိမရှိတဲ့အရာတို့ကိုဆရာမရဲ့မျက်စိကမြင်နေရတော့လေအဲ့ဒီအရာကိုတတိမချမိပါဘူး။ဆရာမတတိချမိနေသည်မှာရင်ကျဖို့ဖို့ရှိနေခြင်းနဲ့ဆန်နှစ်ကြောင်မျက်လုံးနဲ့ပုတ်တက်ကစားသွားတဲ့အဲ့ဒီနေရာတို့မှာပဲပြင်းပြင်းထန်ထန်ဖြစ်နေတယ်လို့မိမိကိုယ်မှာခံစားနေရခြင်းပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာဆန်နှစ်ကြောင်ကလမ်းသွားနေရာကနေရက်လိုက်ပြီးမိမိပေါင်စီကိုတင်းတင်းရင်ရင်ဖိကက်ကိုင်းချတယ်။